မိန်းကလေးဟာရေကူးကန်ပေးမှာအနားယူနှိပ်ခံနေရင်နှိပ်တီကိုတကယ်လို့ကဘာပေါ်မှာအမျိုးသားတွေအားလုံးပျောက်ကွယ်သွားပြီးငါရဲ့စိတ်ဆက်ထားတဲ့သူနဲ့ဂေါ်ရီလာပဲကြံတော့မယ်ဆိုရင်တော့ငါကဂေါ်ရီလာကိုပဲရွေးမှာလို့ရေမောပြီးအတင်းပြောနေခဲ့တယ်အဲ့အချိန်မှာပဲအနောက်ကနှိပ်တီဟာသူမရဲ့စိတ်ဆက်ထားသူနဲ့လူချင်းလဲသွားတာကိုတော့သူမသိခဲ့ဘူးသူမကအတင်းပြောတာတွေမကပဲဒီညတခြားယောက်ျားတစ်ယောက်နဲ့ချင်းတွေ့အောင်မယ်လို့ပါထပ်ပြောလိုက်တဲ့အခါမှာတော့သူမရဲ့စိတ်ဆက်သူဟာဒေါသတကြီးနဲ့သူမရဲ့လေဘင်းကိုဆွဲကင်ပြီးမင်းပါလို့ဖို့စူးစမ်းနေတာလေလို့မေးခွန်းထုတ်လိုက်တဲ့ကောင်မလေးခမညာလှန်ပြီးရှင်ဘလို့လို့ဒီကိုရောက်လာတာလဲလို့ပြန်မေးပေမဲ့မျိုးသားကတော့မင်းခုနကတော်တော်လေးပျော်နေပုံရတယ်နော်ဆိုပြီးရွှေ့မေးလိုက်တယ်ကောင်မလေးဟာသူ့ကိုအမြင်ကက်တာကြောင့်ဒီနေရာတစ်ခုလုံးကိုသူမပုတ်ကင်လုပ်ထားတာလို့အကြောင်းပြပြီးသူ့ကိုချက်ချင်းထွက်သွားဖို့ပြောဆိုလိုက်တယ်အမျိုးသားခဏထွက်သွားတဲ့အချိန်မှာပဲကောင်မလေးဟာဗီလာထဲကနေတိတ်တဆိတ်ထွက်ပြေးသွားခဲ့တယ်တကယ်တော့သူတို့နှစ်ယောက်ဟာငယ်တငယ်ချင်းတွေဖြစ်ပြီးဒီမျိုးသားဟာငငယ်ကလေးကသူမကိုတမင်တက်တက်နှိပ်စက်ပြီးဆက်နောက်ရတာကိုဝါသနာပါခဲ့သူပါအထက်တန်းကျောင်းလုံးကလည်းသူမရေးထားတဲ့ရီစားစာကိုဆရာမစီသွားပေးခဲ့တာကြောင့်ကောင်မလေးခမညာအပြင်းထန်အဆူခံခဲ့ရတယ်အဲ့ဒီကလေးကသူမဟာဒီလိုအမိန့်ပေးစေခိုင်းတတ်တဲ့လူစားမျိုးကိုအယမ်းမုန်းတီးခဲ့တယ်နှစ်တော်ကြာပြီးတဲ့နောက်တညမှာတော့ကောင်မလေးဟာအမှုလွန်ပြီးသူတို့နှစ်ယောက်မထင်မှတ်ပဲအတူတူညတညကိုဖျက်ဆီးမိသွားကြတယ်သူမနောင်တတွေအကြီးကျယ်ရပြီးအဝတ်စားတွေကောက်ယူကထွက်ပြေးဖို့အခန်းထဲကထွက်ချိန်မှာလူကြီးတွေနဲ့တက်တက်တိုးပါတော့တယ်လူကြီးတွေကသူတို့နှစ်ယောက်အတူနေနေတာကိုမြင်ပြီးဝမ်းသာအားရနဲ့မင်္ဂလာဆောင်ဖို့အထိစီစဉ်လိုက်ကြတယ်ကောင်မလေးကတော့အပြင်းထန်ခြင်းဆိုပြီးသူ့ကိုအယုတ်ဆိုးတဲ့မြောက်အိုကြီးလိုပြောကထွက်သွားခဲ့တယ်ဘလို့ပဲဖြစ်ဖြစ်အမျိုးသားကတော့ဒီကောင်းပါတဲ့ကောင်မလေးကိုကောင်းကောင်းကြီးဆုံးမဖို့ပြင်ဆင်ထားတယ်တနေ့မှာကောင်မလေးဟာလက်ဝဲရတနာပြပွဲတစ်ခုကိုသွားခဲ့ရမှာသူမရဲ့ကောလိပ်တုံးကတငယ်ချင်းဟောင်းနဲ့ဆုံခဲ့တယ်တငယ်ချင်းကနေမင်းသားနောက်ကိုခိုးလိုက်လာတာလားလို့မေးတဲ့အခါကောင်မလေးကပြန်ပြီးရှင်းပြဖို့ပြင်လိုက်တဲ့အချိန်မှာပဲအနောက်ကနေသူမမုန်းလာပါတယ်ဆိုတဲ့အဲ့ဒီလူကြီးထက်ရောက်လာခဲ့ပြန်တယ်